မေရိကန်နိုင်ငံတွင်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတကြောပြန်တိုးလာတာကိုအရှိန်လျော့သွားအောင်ပြည်သူတွေနှာခေါင်းစည်းတက်ကြဖို့နှုံဆော်နေတဲ့ဒီမိုကရက်တွေနဲ့အတူရီပပ်ဘလီကန်ထိပ်တန်းကောင်းဆောင်တွေကပါနှုံဆော်လာတာကြောင့်လူထုကြားနှာခေါင်းစည်းတက်ဖို့ငြင်းဆန်နေတဲ့သမ္မတဒေါ်နယ်ထရန့်ကပါလေသံပြောင်းလာနိုင်တဲ့အကြောင်း VOA သတင်းတော်ပက်စီဝီဒါကူဆွာရာရဲ့သတင်းကိုတင်ပြခြင်းပါတယ်လူတွေကြားမှာနှာခေါင်းစည်းတက်ဖို့တောက်လျှောက်ငြင်းလာခဲ့တဲ့သမ္မတဒေါ်နယ်ထရန့်ကမဖြစ်မနေတက်ဖို့လိုအပ်တဲ့အခြေအနေမျိုးမှာသူနှာခေါင်းစည်းတက်မှာဖြစ်ပြီးအဲ့လိုသာတက်လိုက်ရင်သူ့ပုံကအမေရိကန်ကောင်းမွန်ကားတွေကအဇက်ကောင်လိုဖြစ်နေလိမ့်မယ်လို့ပြောပါတယ် A Lone Ranger ကျသာဘရီနီကတော့သမ္မတထရန့်ဟာပြည်내အုပ်ချုပ်ရေးမှုတွေဒေသဆိုင်ရာတာဝန်ရှိသူတွေရဲ့ကိုရိုနာဗိုင်းရပ်စ်ထိန်းချုပ်ရေးကြိုးပမ်းမှုတွေကိုအသိအမှတ်ပြုပြောဆိုခဲ့တာမှာလူတွေမျက်နှာမှာအကာအကွယ်ရှိဖို့လူချင်းခက်ခွာနေဖို့ယောဂါပိုးစစ်ဆေးဖို့တကိုယ်ရည်တန်ရှင်းရေးလုပ်ဖို့နဲ့လက်ဆေးကျဖို့စတဲ့အချက်တွေပြောသွားပါတယ်အမေရိကန်တချို့ကသူ့နဲ့သဘောထားမကန့်ညီကြောင်းပြလိုတဲ့အတွက်နှာခေါင်းစည်းတက်ကြတယ်လို့သမ္မတထရန့်ကဒီလအစောပိုင်းတုန်းကပြောခဲ့တာပါလူတွေကိုနှာခေါင်းစည်းတက်ရမယ်လို့တော့သူကတိုက်တွန်းတာမျိုးမရှိပေမဲ့ဒီသတင်းမှာထဲသူပြောနေတာတွေကိုကြည့်ရင်သူ့လေတံကနည်းနည်းပြောင်းလာတဲ့သဘောတွေ့ရပါတယ်ဘန်နေဗစ်တက္ကသိုလ်မှာကျန်းမာရေးဘာသာရပို့ချနေသူပမောက Jeffrey Bennett က One of the things I think we can expect from သမ္မတကြီးကကျွန်တော်တို့မျှော်လင့်နိုင်တာတစ်ခုကတော့သူမကြာခဏပြောပြောနေသလိုပဲနှစ်ဖက်စလုံးမှာရက်တီပြမှာပါဒါကလည်းသူ့အတွက်ကစားကွက်ရွှေ့စရာနေရာကြံအောင်လုပ်တာပါဒါပေမဲ့ကံယောဂအရှင်ရောမသွားသေးတာကိုကြည်ချင်းအဖြစ်သမ္မတရဲ့ဒီလိုရက်တီချက်ဟာဒီနေရာမှာအလုပ်ဖြစ်မယ်လို့တော့ကျွန်တော်မထင်ပါဘူးလို့ပြောသွားတာပါပြီးခဲ့တဲ့ဗုဒ္ဓဟူးနေ့တရက်ထဲအမေရိကန်မှာကိုဗစ်ကူးစက်မှုအသစ် 9,200 ကျော်ရှိပြီးကံယောဂစားခဲ့ခြင်းကစားလို့တရက်ထဲမှာအများဆုံးကူးစက်မှုဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ပတ်တာကာလအတွင်းကူးစက်မှု80ရာခိုင်နှုန်းတိုးလာပါတယ်။ဒါကြောင့်အမေရိကန်ပြည်သူတွေနှာခေါင်းစည်းတက်ကြပါဆိုတဲ့ဒီမိုကရက်တွေရဲ့လှုံ့ဆော်မှုမှာ Republican အမတ်တွေလည်းပူးပေါင်းပါလာကြပါတယ်။ဒီထဲမှာပါလာသူကအထက်လွှတ်တော်လူများစုခေါင်းဆောင် Mitch McConnell ဖြစ်ပါတယ်။ This is the single most important thing you can do. ခင်ဗျားတို့အနေနဲ့အရေးကြီးဆုံးလုပ်နိုင်တာတစ်ခုကတော့ကာကွယ်ဆေးမရခင်စက်ကြားနှာခေါင်းစည်းတက်ကြဖို့ပါ။ဒါဟာကိုယ့်ကိုယ်ရောအခြားလူတွေအတွက်ပါကာကွယ်ပေးတာဖြစ်ပါတယ်။ဒါကမခက်ပါဘူးလို့သူကပြောပါတယ်။နှာခေါင်းစည်းတက်ဖို့ကိစ္စကအခြားနိုင်ငံတွေအတွက်ကျန်းမာရေးပြဿနာဖြစ်ပေမဲ့အမေရိကန်မှာတော့နိုင်ငံရေးအရအစိုးရကွဲမှုဖြစ်ပါတယ်။ဖြူသူသေသနာအဖွဲ့ရဲ့နောက်ဆုံးစစ်တမ်းရဒီမိုကရက်86ရာခိုင်နှုန်းကလူထုကြားနှာခေါင်းစည်းတက်ကြပေမဲ့ Republican တွေက53ရာခိုင်နှုန်းသာတက်ကြတယ်လို့ဆိုပါတယ်။နှာခေါင်းစည်းမတက်တဲ့ကိစ္စနဲ့ပတ်သက်လို့ Democratic Party သမ္မတလောင်း Joe Biden ကသမ္မတ Trump ကိုဝေဖန်နေတာပါ။ The president gives no direction.And he pitches against သမရာကြီးကဘာလန်းညွန်ချက်မှမပေးပဲတယောက်နဲ့တယောက်ရန်တိုက်ပေးဖို့လုပ်နေတာပါလူတွေတဝက်လောက်ပြန်သက်သာပြီးတဝက်ကအချိန်နေပိုဆိုးလာတာမျိုးအဲ့လိုပုံစံနဲ့ကျွန်တော်တို့ဆက်သွားလို့မရပါဘူးတဝက်ကနှာခေါင်းစည်းတက်ပြီးကြံတဝက်ကငင်းဆန်နေတာမျိုးဆက်လုပ်နေလို့မရပါဘူးလို့ဂျိုးဘိုင်ဒန်ပြောသွားတာပါလူသမရာမိုက်ဖန့်စ်ကတော့တလုံးလုံးကစားပြီးလူအများနဲ့ထိတွေ့တဲ့နေရာတွေမှာနှာခေါင်းစည်းတက်လာပါတယ်ကြံတဲ့သူတွေကိုလည်းတက်ဖို့တိုက်တွန်းနေပါတယ်ခင်ဗျာ